ဒီပြည်နယ်လမ်းဘွယ်မြို့နယ်မြလေကျွရဥစုကလာတာကလေးငယ်တူဦးကောင်းပိုင်းကျော်ဟာခန်းစားနေရတဲ့အတွက်စေကူတမှုခံယူမှုအကူအညီတွေလိုအပ်နေတယ်လို့သတင်းရရှိပါရတယ်။အလန်းကြီးကျွရကအသက်10လအရွယ်ရှိတဲ့ကလေးငယ်ဟာမွေးဖွားပြီးလီလာခန့်မှာဦးကောင်းပိုင်းတပြေးပြေးကြီးမားလာပြီးဦးကောင်းကြီးဝေဒနာကိုခံစားနေရကစေကူတမှုခံယူမှုအတွက်ခက်ခဲဖြစ်နေတာပါ။ ကလေးရဲ့မိဘတွေကတော့ကလေးကိုစေကူတမှုပေးနိုင်ဖို့ထိုင်းကိုအလုပ်သွားလုပ်ပြီးဝေရှာနေပေမဲ့အဆင်မပြေဘူးလို့ကြားသိရကြောင်းလမ်းဘွယ်မြို့နယ်ပြန်ဆက်ဦးစီးမှုဒေါက်ခင်ဆမ်းမြတ်ကပြောပါတယ်။သူတို့ကရန်ကုန်မှာပြရမှာလောလောဆယ်သူတို့ကတော့အဲဘာမှမရှိလို့အဆင်မပြေလို့လေသူ့အဖေရောအမေရောအမရှိဘူးတောင်းပေါ်တက်သွားတယ်ကလေးချောက်လာလောက်မှာသုံးလေးလအရွယ်ရမှာသူတို့ကជីကြီးလာတာခိုက်
အစူပါကလင်းငယ်ဟာလက်ရှိမှာအဖိုးဖွားနဲ့နေထိုင်ပြီးမိဘတွေကတော့ကလေးဆေးဖို့အတွက်ထိုင်းကိုအလုပ်သွားလုပ်နေတာဖြစ်ပါတယ်။ကလေးမှခန်းစားနေရတဲ့ဦးကောင်းကြီးယောဂအတွက်ဖအံမှာသွားပြခဲ့ပေမဲ့ရန်ကုန်ကိုပဲသွားရောက်ပြတ်သားဖို့ညွန်ခဲ့တယ်လို့သိရပါတယ်။လက်ရှိကိုဗစ်ကပ်ရောဂါကာလမှာသွားရောက်ပြတ်သားဖို့အဆင်မပြေသေးတဲ့အပြင်ငွေကြေးအခက်အခဲကြောင့်လည်းပါတယ်လို့ပြန်ဆက်
်ပါသူကလည်းရန်ကုန်မသွားဖြစ်သေးဘူးပေါ့နော်ငွေကြေးအခက်ခဲလည်းရှိတာပေါ့နော်ဒီကိုဗစ်ကြောင့်လည်းသူတို့မသွားသေးတာလည်းပါတာပေါ့မွေးလာတဲ့ကသူကနည်းနည်းလေးခေါင်းကြီးနေတယ်ကြီးနေပြီးတော့အဲ့ဒီခေါင်းတအားကြီးတာဒီ3-4လအရွယ်မှာပေါ့သူကလေးရဲ့အရွယ်သားသူကတလားနဲ့နှစ်လားကြီးလာတဲ့အချိန်မှာခေါင်းကတဖြည်းဖြည်းတဖြည်းဖြည်းကြီးလာတာပေါ့နော်သူကတော့ကလေးက10လား10လားမှခေါင်းကတော်တော်လေးကြီးနေပြီပဲပြီးတော့ဓာတ်ပုံထဲမှာလာတိတ်မတိရတာပေါ့နော်အပြင်မှာကျတော့ကလေးရဲ့အကျော်တွေအဲ့ဒီခေါင်းညာပေါက်ထွက်တော့မှအတိုင်းပဲပေါ့အကျော်ကြီးကအကြီးကြီးပျော့ပျော့အီအီကလေးပဲခေါင်းလေးကတော့ကလေးရဲ့ကျမရဲ့အချိန်ကသူကခေါင်းကြီးသွားတာပဲရှိတယ်ကလေးကသူပုံမှန်ထမင်းစားလို့ရှိထမင်းဘူးကထမင်းဘောနော်တပခံလုံးကတော့သူအပြည့်စားတယ်ထမင်းစားတာတွေနို့ဘူးတိုက်တာတွေနောက်ဒီအပေါ့အလေးသွားတာအားလုံးကတော့သူရဲ့ငကိုပုံမှန်အတိုင်းပဲသွားတယ်နေကတော့လိုင်ပွဲမြို့နယ်လွတ်တော်ကိုယ်စားလှယ်ဦးခင်ချိုနဲ့မြို့နယ်ပြန်ဆက်လူမှုဝန်ထမ်းနဲ့ထွေအုပ်တို့ပူပေါင်းပြီးငွေကျပ်7သိန်းကျော်နဲ့ကလေးအသုံးဆောင်ပစ္စည်းတွေကိုထောက်ပံ့ကူညီပေးခဲ့တယ်လို့သိရပါတယ်ကလေးငယ်အတွက်ကူညီပေးလိုပါကလိုင်ပွဲမြို့နယ်ပြန်ဆက်ဦးစီးမှုဒေါက်ခင်စမ်းမြင့်ရဲ့ဖုန်းနံပါတ် 39 6611 39 39ထံကိုဆက်သွယ်ပြီးအကူအညီပေးနိုင်ပါတယ်